ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များရှင်ကောသလမိန်အိမ်မက်16ချက်ဆိုတာကမြတ်စွာဘုရားတတ်တော်ထင်ရှားရှိစဉ်အခါကကောသလမိန်ကြီးမြင့်မတ်တဲ့အိမ်မက်တွေဖြစ်ပါတယ်ဒီအိမ်မက်တွေကိုမိဖုရားကြီးကိုပြောပြတဲ့အခါမှာတော့မိဖုရားကြီးရဲ့တိုက်တွန်းချက်ကြောင့်ကောသလမိန်ကြီးကမြတ်စွာဘုရားထံကိုအိမ်မက်အကြောင်းကိုတွားရောက်လျှောက်ထားလိုက်ပါတယ်အဲဒီအခါမှာမြတ်စွာဘုရားကအနာဂတ်ဉာဏ်တော်နဲ့ဆင်ခြင်ပြီးတော့နောက်အနာဂတ်ခေတ်မှာဖြစ်ပျက်မဲ့အကျိုးပြတို့ကိုအစဉ်အတိုင်းဟောကြားနှစ်သိမ့်တော်မူခဲ့ပါတယ်။နံပါတ်၁အမေကတော့နွားနဲ့လေးခုဝှေးမှုခံပြီးမဝှေးကြပဲရှောင်လဲသည်မြင်အဖေကတော့အရှိအနောက်တောင်မြောက်မိုးစင်ချင်းတန်ပေးမိုးဝေးလွင့်ပြောက်စင်နံပါတ်၂အိမ်မက်ကတော့နန်းရှိရင်ပြင်မှာနွားနဲ့ကြီးလေးကဝှေးမြည်ဟန်ပြုတ်ပြီးတော့မဝှေးဘဲနဲ့ရှောင်လဲသွားကြတယ်လို့မြင်မှတ်ပါတယ်။အဲ့ဒီအိမ်မက်ရဲ့အတိတ်ဘယ်ကတော့နောက်အခါမှာတရားမဆောင်တဲ့မင်းတို့လက်ထက်မှာအရှက်လေးမျက်နာကနေမိုးရုတ်ကရွာချမဲ့ပုံစံပြပြီးတော့မရွာဘဲနဲ့ပြက်ွယ်သွားကကောက်ဘဲသီးနှံတို့ပြက်စီးပြီးတော့လူတို့အစာရေစာရှားပါငတ်မှုချင်းဖြစ်လက်တန်းဆိုတဲ့နမိတ်ဖြစ်ပါတယ်။နံပါတ်၂အမေကတော့မြေကမကြွငဲလာတစ်ပင်ဖူးငုံရင်ပြီးပွင့်သီးတွေမြင်အဖေကတော့အရွယ်မမြပြိုးမမဲခင်တမိသားလင်ထားအိမ်နောက်ချင်းနမနဲ့အိမ်မက်ကတော့အရွယ်နဲ့မမြငယ်ရွယ်ကြတဲ့အပင်တို့ကတီးကြပွင့်ကြတယ်လို့မြင်မှတ်ပါတယ်။အရာရဲ့အထိပယ်ကတော့ကိလေသာရာကထူပြောလာပြီးတော့အရွယ်မရောက်ခင်အိမ်တော်ပြုကသားသမီးတွေရလာကြမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်3အမေကတော့ယနေ့ဖွားဆနွားမနို့တာမိခင်နွားကြီးစုပ်ပြီးနေရှာအဖြစ်သမီးနဲ့သာစီးပွားဆိုင်ရာမိနေဖကျွေးမစားရမှာနံပါတ်3အိမ်မက်ကတော့နွားမကြီးတွေကမွေးကစားနွားလေးထံကနေနှုတ်ကိုဆို့ရတယ်လို့မြင်မှတ်ပါတယ်။ဒီအိမ်မက်ရဲ့အတိတ်ဘယ်ကတော့ဂါရောကပြက်ပြားတဲ့ကာလမှာသားသမီးငယ်တို့ထံမှာမိဘတွေကရိုကျိုးခိုကက်နေကြရမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်4အမေကတော့နွားကြီးမကြိုက်ဝင်းတိုက်နွားငယ်မယုံနိုင်ပဲဝလဲနေတယ်။အဖြစ်ကြီးသူဖေရှာမြောက်စားလူငယ်တိုင်းပြည်ရေးရှုပ်ထွေးပွေတော့မယ်။နမလေးအိမ်မက်ကတော့ခွန်အားပလကြီးမားတဲ့နွားတွေကိုပြစ်ပယ်ပြီးတော့နုပြိုတဲ့နွားတွေကိုဝန်တင်ကရုံးစီတယ်လို့မြင်မှတ်ပါတယ်။ဒီအိမ်မက်ရဲ့အတိတ်ဘယ်ကတော့နောက်အခါမှာကြီးမားတဲ့အမှုကိစ္စတာဝန်တွေကိုလူကြီးတွေကိုပြစ်ပယ်ပြီးတော့ငယ်ရွယ်သူတွေကသာကြီးကျက်ဆုံးဖြတ်ကြလိမ့်မယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်5အမေကတော့ဂရင်းနှစ်ခွမြင်းလှရစာကြွကြွသမျှမဝနိုင်မှာအဖေကတော့မူးမတ်မင်းဆိုလက်ထိုးသူရှာနှစ်ဖက်စားတရားစီရင်မှာနံပါတ်5အိမ်မက်ကတော့ဥကောက်နှလုံးရှိတဲ့မြင်းကဥကောက်နှလုံးနဲ့အစာစားတယ်လို့မြင်မှတ်ပါတယ်။ဒီအိမ်မက်ရဲ့အထင်းပဲကတော့တရားစီရင်ရာဌာနတွေမှာနှစ်ဦးလုံးထံကလက်ယူပြီးတော့ထင်းရမြင်ရတွေကိုဆုံးဖြတ်ကြမယ်ဆိုတဲ့နမိတ်ဖြစ်ပါတယ်။နံပါတ်6အမေကတော့ခွေးဟိုထန်ဆက်ရွှေခတ်သိန်းတန်ကျင်းငယ်အမဲခွက်ထွဲဆုံပြန်အဖြစ်မျိုးမြတ်သမီးပစ္စည်းမဟန်အမျိုးရုပ်လင်လို့ပေါင်းဆက်ဆန်နံပါတ်6အိမ်မက်ကတော့အဖိုးတသိန်းတန်တဲ့ရွှေခွက်ကိုကျင်ငယ်စုမှဆိုပြီးမြေခွေးကိုပေးတယ်လို့မြင်မှတ်ပါတယ်။ဒီအိမ်မက်ရဲ့အထိတ်ပဲကတော့နောင်ကာလမှာအမျိုးမမန်တဲ့သူတို့ကိုအဖိုးတန်သမီးရတနာတို့ကိုဆက်သရမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်9အမေကတော့ရှေးကကြစ်ချလွန်စာကျိုးကိုခွေးမခိုးစာကြိုက်ဝါးကမျိုးအဖေကလင်းကြီးပစ္စည်းသိမ်းဆဲမသူလင်းမြောက်အားမရားလောကွက်ဘူး။နမခုနဲ့အိမ်မက်ကတော့ကြစ်နေတဲ့ကျိုးလွင်ရဲ့အဖျားကိုမြေခွေးမကခိုးစားနေတယ်လို့မြင်မှတ်ပါတယ်။အထိဘယ်ကတော့နောက်ခါမှာအမျိုးသမီးတို့ကကိုကျင်တရားပြက်ပြားပြီးတော့စိတ်ွယ်ရမှာငယ်ရွယ်သူတို့နဲ့ပျော်မျိုးကြလိမ့်မယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နမရှင်အမေကတော့အိုးငယ်ချင်းနီအိုးကြီးရေရှမ်းအိုးကြီးကိုပဲရေဆွဲလောင်းပြန်အဖေကဆင်းရဲသူများဝတ်စားမကြံအခွန်အတွက်နှိပ်စက်ငွေတောင်းခံနမရှိအိမ်မက်ကတော့လူတို့ကရေမရှိအိုးငယ်များရမ်းနေတဲ့ရေပြည့်နေတဲ့အိုးကြီးကိုရေလောင်းကြတယ်လို့မြင်မှတ်ပါတယ်။အတိတ်ဘယ်ကတော့မိမိတို့ကရေခါပစ္စည်းမပြည့်စုံပေမဲ့လည်းအာနာပိုင်တို့ကိုကိုပိုင်ပစ္စည်းတွေပို့ဆောင်ဆက်သားကြမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နံပါတ်9အမေကကြာမျိုးငါးဝပွင့်ကြရေကန်ရေလေနောက်လျက်ကမ်းပတ်ကြည့်ပြန်အဖြစ်မြို့တွင်းပွေရှုပ်ခွန်တုပ်ကောက်ခံမြို့ပြင်ထွက်ပြည့်နှက်စီကားရန်နံပါတ်9အိမ်မက်ကတော့အနာကြည့်ပြီးအလယ်နောက်နေတဲ့ရေကန်မှာသရဝါရီရေတောက်နေကြတယ်လို့မြင်မှတ်ပါတယ်။အတိတ်ဘယ်ကတော့နောက်အခါမှာမြို့ရွာအလယ်မှာအခွန်နှိပ်စက်လွန်းလို့မြို့အစုံကိုပျောက်ရွှေ့နေထိုင်ကြမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။
Namat Dase, Amiga, Daore Chet at Zemini, Tame Masa, Pionet Doli, Apiga, Mene Lumia, Diamami, Moldonsa, Quatayo Atami. Namat Dase, Imagaro, Daore Matate Taminga, Piolo Malo Theon Lone, Domio Donsa Tate, Lumima Bari, Atebegaro, Diapia de Galama, Muguaja Jarada, Mumia Lune Nia, Mone Lune Nia. တင်းယုံလောက်သားရွာတဲ့နေရာတွေရှိပြီးလဲသုံးမျိုးကွဲနေမိဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နမတ်စတိအမင်းကမှွေထုံနန်းစုစနကူတင်းတန်ပုံရည်နယ်လဲသုံးဆွဲကပြန်အဖြစ်အလက်စီများတရားဖို့တန်ငွေနေလဲအမြဲဟောမီမှန်နမတ်စတိအမင်းကတော့တသိန်းတန်နဲ့စနကူပြည်များစိန်တို့ကိုပုံရည်ကြီးနဲ့လဲစားတယ်လို့မြင်မှတ်ပါတယ်အထေးဘေကတော့တရားပြတဲ့ကာလမှာမျက်စွာဖျားရဲ့တရားတို့ကို ပစ္စည်းဥစ္စာရရှိဖို့အတွက်လိမ့်လေလေပြပြီးတော့ဟောပြောလိမ့်မယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နမတ်စနေအမိကတော့တန်ကြီးမပေါဘူးပေါဘူးအောင်ရေရင်ဆုတ်ဆုတ်နင်းမြုံလုံးဆုံးအဖြစ်ပညာရှိများစကားအုပ်သုံးပြောသမျှလောကမသုံးကုန်နမတ်စနေအမိကတော့အချင်းဤသောဘူးတောင်တို့ကရေလေမာနင်းမြုံနေကြတယ်လို့မြင်မှတ်ပါတယ်။အထေးဘေကတော့နောင်ကာလမှာအနှစ်မရှိတဲ့လူယုံမာရိုးရဲ့စကားကိုသာ လူတို့ကနှစ်သက်အတီးပြူကြလိမ့်မယ်ဆိုတဲ့နမိတ်ဖြစ်ပါတယ်။နမတ်စတုံးအမိကအိမ်လုံးတောင်လုံးကြောက်တုံးကြောက်ပြရေးမဖွားဖွားထင်ရှားပေါ်လာ။အဖြစ်ရဟန်းရှင်ဆိုလူစုများသာဂုံရောင်တိုးတကိုးပေါ်ထွက်တာ။နမတ်စတုံးအိမ်ကတော့ကြောက်ပြကြီးကလှည့်သွင်းလို့မျိုးရေပေါ်မှာပေါ်နေတယ်လို့မြင်မှတ်ပါတယ်။အထိပ္ပယ်ကတော့ ဆုတ်ယုတ်တဲ့ကာလမှာသူတော်ကောင်းတို့ရဲ့စကားကိုပရိသတ်တွေကမနစ်သက်ဖဲနဲ့ရှောင်းလွှဲသွားကြမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နမတ်စလီအမေကအစိပ်ပြင်းတောက်မွေဟောက်ကြီးကိုဖားငယ်မာများကြိုက်ဝါကမျိုးအဖြစ်ကညာယူထားတကြဖို့အိုမင်းအားစဲအမြဲအောင်ောက်ဆုံးနမတ်စလီအိမ်ကတော့မွေကြီးကိုဖားငယ်ကကြိုက်ဖြတ်စားတောက်နေရဲ့လို့မြင်မှတ်ပါတယ်။အထိပ္ပယ်ကတော့နောင်ခါမှာ ကိလေသာလူကိုလိုက်ပြီးမိမိထက်ငယ်ရွယ်သူတို့နဲ့ပေါင်းသင်းနေထိုင်တာကြောင့်မိမရရဲ့အနိုင်ကိုခံရလိမ့်မယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။နမတ်ဆန်ကအမိကတော့အစင်းမဲနဲ့ကျင်းကထံမှာရွှေဟင်းသားများခါစားနေပါ။အဖြစ်ပညာသီလပြေဝသူဟာသူ့ရုပ်အားဝတ်တွားနေရမှာ။နမတ်ဆန်ကအိမ်ကတော့ရုံမာတဲ့ကြီးကိုရွှေဟင်းသားတွေကခြံရံနေတယ်လို့မြင်မှတ်ပါတယ်။ အထိပ္ပယ်ကတော့တရားပြတဲ့အချိန်မှာအကျင့်သီလနဲ့ပြည့်စုံတဲ့သူတော်ကောင်းတို့ကသူယုံမာတို့ထံမှာမိကိုခါရပြီးတော့နေထိုင်ကြမယ်ဆိုတဲ့နမိတ်ဖြစ်ပါတယ်။နမတ်စကြောင့်အမိကစိတ်ကိုမြင်냐ကြောက်အားပြင်းထန်ချင်းနေတဲ့ကြခုံလာပြပြန်အဖြစ်သူယုံမာများထောင်လွှားနိုင်ငံသူတော်ကောင်းပုံအောင်တော်မြတ်ရန်နမတ်စကြောင့်အိမ်ကတော့စတိတို့ကိုစိတ်တွေကလိုင်းလံကြိုက်ဖြတ်စားတော့တယ်လို့မြင်မှတ်ပါတယ်။ အထိပ္ပယ်ကတော့နောက်ခါမှာလူယုံမာတို့ကမင်းမြောင်ဆိုးကပ်ပြုတ်လုပ်ပြီးသူတော်ကောင်းတွေကိုနှိမ့်ဆက်ကြလိမ့်မယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။ဒီကောသလအိမ်မက်16ချက်နဲ့ယခုခေတ်ဖြစ်ပြနေတဲ့အဖြစ်ပြက်တွေကိုကိုင်းညီနေပြီလား။မကိုင်းညီဘူးလားဆိုတာကိုတော့အောက်ကကောမန့်မှာဝင်ရောက်ရေးသားပြီးတော့မှတ်ချက်လေးပေးသွားကြပါအောင်နော်။ပရိသတ်များရှင်ဒီနေ့မှာကျမတို့ရဲ့ဘာဝဆံများတီဗီ channel လေးကနေတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပရိသတ်များအားလုံးကကြိုက်နေသက်မယ်လို့မျှော်လင့်ပါတယ်။ဒီနေ့မှာတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ ကျမတို့ရဲ့ YouTube channel လေးကို subscribe လေးနှိပ်သွားပေးကိုလည်းမေ့မသွားကြပါနဲ့ရှင်။ဒါ့အပြင် Facebook page လေးဖြစ်တဲ့ဘာမဆန်ပြား TV channel လေးကိုလည်း like နဲ့စီးပွားလေးလုပ်ပြီးတော့အားပေးထားကြပါအောင်ရှင်။ဘာမဆန်ပြားပရိသတ်များအားလုံးပဲပျော်ရွှင်စရာအချိန်လေးဖြစ်ပါသေးရှင်။